咱们出来出来出来你进来你走吧啊对对对对老毛妹的伢子伢婆。这样呢这样我们也呢为你为你一起你嘛。印第亚不着急。好蓝小朵没到到到到。都闹个都得陪你闹个。来啦家吧嘞。好别累来的。十多嘞。没米呀路吧的 ，OK， 哦，下来吧的，啊，那我来接来的，把面嘞，把毛面嘛乌了，好，第八的牌呢，就拿美式杯子嘛嘞，第八的牌个咯，玻璃杯前边的，七八的，西装个咯，打灯高上，我喏，都罗酷。ตัวดีเย็นน้องอ่ะบอลลีบอลเต็งเขาสองนี่เนี่ยดาวน์ยูเกอร์ไปแม่คู่รอบอลลีบอลเซ็งหนาบีรอปะเนาะไปกับยันเมียนรู้ตัวเซ็งหนาบีรอคู่รอดีโอ้สิทธิ์มาเนาะแต่แกเป็นกบยาวแต่ตาหนีเนี่ยเออตัวเมียเป็นจ่าเรามาสูบยาวตัวมาเลยรอตัวซาดิมีรอซาดิมีรอแล้วชอบบาร์บี้ดาวDow ชีทำยังไงเลยชอบมาเลยจิมพ่อน้าเล่จีไรเด้ตอนนั้นกูทุกไรเด้ Randy พี่บีท่านสับเย่เกิดเราตัวมันตีบาบูจีการีวุฒาลูกพี่บาร์เฮ้เชียบดูเลยพ่อแกตาบิวซงน้าพาเลเมียป้ามาหมอบูป้ามาอู้ตอระโอ้อินเดียพ่อเช็ดเด็ดเพี้ยเด็ดแดนซิ่งเช็ดเด็ดแดนซ์กันแดนเสียอีอาเสียนี่พี่รอตัวตุเพื่อตาเร็วตุเมาหนีมาเลยเฮ้ยพี่คุณขาเร่ฮ่าชีเต้นี่มาเลยชีเต้นี่มาเลยชีเต้นี่มาเลยฮ่าสิตีลงนั่นนี่พี่มาเลยลูกดุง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 ดุพอพี่รอเขาตัวเล่ไล่ไปเลยเอากุญแจไล่เด้พี่รอได้เด็ดทัวร์ไปเลยตัวได้เด็ดทัวร์เลยก็กูขนาดเจ้ามาแต่สาวลูกพี่ไปเลยฮ่าฮ่าแย่ตัวเลยตัวเลยฮ่าฮ่าเช็ดต้องอย่าหลับตัวพ่อแม่ลูกเจ้ามาเลยเอากูเปลี่ยนท่าไปเลยโอเคเออตัวขนาดน้าอยู่ในเชียงมาที่แม่พ่ออย่างเลยฮ่าตัวอะไรอาจารย์มาแค่เด็ดท่าไปเลยกูเชียร์อยู่สาวพี่รอน้ากว่าเปียงเซียงโน่พ่วยก็เชี่ยวสาวเนี่ยเปียงเซียงโน่พ่วยแต่ละวันเลยตัวอะไรอาจารย์มึงกันโอ้เชี่ยวเล่ไรไปเลยโอเค
ခေါင်းဆောင်ကအရင်ဆုံးသူတို့ရဲ့မျက်နှာတွေလှပအောင်လို့နှခမ်းမွေးအရင်ဆုံးကစားလိုက်ပါတယ်အလေအကရုံးကလည်းသူ့ရဲ့ခေါင်းလေးကိုပုတ်လိုက်တဲ့အချိန်မှာတော့စံကေတာမြားနောက်ကိုလွှဲပါသွားပါတယ်နောက်ဆုံးကတယောက်ကလည်းအားကြမခံသူကတော့ physical trainer ဖြစ်ပါတယ် physical trainer ကတော့ဖြင့်ဟာတကယ်ပဲတကယ်ကိုနော်ဟာရင်ဘက်ကိုကြိတ်လိုက်လို့ရှိရင်ဒီခါတည်းကြက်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 ဖလို့လို့ပါလို့ခြေထောက်ကလည်းကြက်လို့ပဲတော်တော်လေးကိုသိရှာပါအဲ့တော့သူထိုင်လိုက်ပါတယ်ထိုင်လိုက်ပါတယ်သူကသူကြက်နဲ့တူတာဖြစ်တဲ့တော့ကြောင့်ကြက်ဖခုတ်ပါပြီကြက်ဖခုတ်ပါပြီသူရဲ့ခြေထောက်တွေတန်ဆွမ်းအောင်လို့ကြက်ဖခုတ်ပါတယ်။ဟုတ်အေးအေးဟောအလဲရပြောင်းစိန်ရလဲသူ့ရဲ့ဥကောင်းကိုလေ့ကျင့်နေနေနဲ့ဟာအုံးပင်စိုက်ဖို့အတွက်သူစဉ်းစားနေပါတယ်။သူစဉ်းစားနေတယ်သူစဉ်ကနားနေအနောက်ကိုလဲပြီးတော့နန်ရံကိုသူ့ခေါင်းနဲ့ငါးချက်လောက်တိုက်ပါတယ်ဒုံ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 ဒါကသူတို့ရဲ့သူတို့ရဲ့ strategy ဖြစ်ပါတယ်ဟုတ်ကဲ့ကိုရှေကြီးကလည်းဟာလက်တွေကိုဆန့်ပါတယ်အကြောချင်းနေဟာအစ်စ်ကအတန်နေတော့ထွက်လာပါတယ်ခရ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 ပြီးတော့သူမောက်အိတ်လိုက်ပါတယ်ဟုတ်ပြီဓာတ်တွေထိုးပါတယ်ဓာတ်တွေထိုးပါတယ်ထိုးပါတယ်ဟာချက်300ပေါ့သူလဲဟာ5ဟုတ်ပါပြီအခုဆိုလို့ရှိရင်အသင်းနဲ့တင်းက ready ဖြစ်သွားပါပြီ ready ဖြစ်သွားတယ်ဆိုရဲအချိန်မှာပဲမောင်လုံးနဲ့ညတညမျက်ပင်ရှိရှိတွေကြားထဲမှာခေါင်းဆောင်နှစ်ယောက်ကွဲကပျောက်လို့ဖြစ်တဲ့ချိန်မောကွယ်ဟောမျက်ပင်တွေကြားထဲကနေသူတို့နှစ်ယောက်ဟာအဖွဲနှဖွဲအဖွဲနှဖွဲဟောအနောက်ကမွေလာပါတော့မသိတရှူးရှူးလေသူတို့ရှာကြတယ်ရှာကြတယ်ခင်ဗျာရှာကြတယ်တယောက်နဲ့တယောက်မတွေ့နိုင်ပါဘူးဟောသူတို့အဲ့ဒီအချိန်မှာပဲဤတလုံးပေါက်ပြီးသွားပါတယ်ဘူးပေါက်လိုက်တာကတော့ကိုဝိတ်ပေါ်ပါအဲ့ဒီပေါက်လိုက်တဲ့ဤနဲ့နေဘီနာလူတွေအားလုံးတည်သွားကြပါတယ်ဒီမှာပဲကျွန်တော်ရဲ့တတိယကမ္ဘာစီးကြီးပြီးဆုံးတော့ပါပြီ